မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ကရင်ပြည်နယ်ရင်းစစ်ကောင်စီတပ်ဖွဲ့မှတရင်အလိုက်ပပျောင်းခိုလုံမှုများကိုနှိမ့်နှိုင်းသဘောတူညီမှုရရှိထားပြီးစတင်အကောင့်ထဲဖော်ရမည်ဆိုတဲ့အကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကရင်ပြည်နယ်ရင်းစစ်ကောင်စီတပ်ဖွဲ့မှတရင်အလိုက်ပပျောင်းခိုလုံမှုများကိုနှိမ့်နှိုင်းသဘောတူညီမှုရရှိထားပြီးမြို့နယ်ချုံနိုင်စတင်အကောင့်ထဲဖော်ဆောင်ရွက်သွားမည်ဖြစ်ကြောင်းKNDF ဗဟိုသတင်းနဲ့ပြန်ကြားရေးဌာနကတာဝန်ရှိသူတို့ကပြောကြားသည်ကရင်ပြည်နယ်တွင်၌တပြိုင်တည်းစူပေါင်းပပြောင်းမှုအစီအစဉ်တရက်ကိုအကောင့်ထဲပေါ်ဆောင်ရွက်လျက်ရှိပြီးကရင်ပြည်အတွင်းရှိစစ်ကောင်စီတရင်အချို့မှာတာဝန်ရှိသူများနဲ့ပပြောင်းရင်းနဲ့ဆက်လျက်၍ကနဦးညှိနှိုင်းသဘောတူညီမှုများရရှိထားပေးဖြစ်ကြောင်းတို့ဖြစ်ပါ၍မကြမီတွင်တရင်အလိုက်ပပြောင်းမှုများကိုကရင်ပြည်မြို့နယ်အချို့တွင်အကောင့်ထက်ဖို့ဆောင်ရွက်သွားမည်ဖြစ်ကြောင်းသိရသည်။အခုလက်ရှိဒေါ်လာရေးဟာစနစ်ပြောင်းဒေါ်လာရေးဖြစ်တယ်။အောက်ခြေတပ်သားတွေကိုတိုက်ခိုက်ချင်တာမဟုတ်ဘူး။အဓိကကတော့အာဏာရှင်စနစ်ကိုကျင့်သုံးနေတဲ့စစ်ကောင်ဆောင်တချို့ကိုဖျောက်ချပေးတော့ပြည်သူတွေရောနောက်ပြီးတော့ဒီနိုင်ငံမှာရှိတဲ့စစ်သားတွေအပါအဝင်ဝန်ထမ်းများအလုံးအကျိုးရှိစေမယ့်စနစ်တစ်ခုကိုတွားချင်တာဖြစ်တဲ့အတွက်ဒီဒေါ်လာရေးကြီးကိုဆင်နွှဲရခြင်းဖြစ်တယ်။ဒါကြောင့်မို့လို့ဒီစနစ်ပြောင်းတော်လည်ရေးမှာစစ်သားတွေရောလုံခြုံရေးတပ်ဖွဲ့တွေအားလုံးပြည်သူဘက်ကိုဖက်ပြောင်းပြီးတော့မှပြည်သူနဲ့အတူစနစ်တဲ့နိုင်ငံတဲ့ပိုကောင်းတဲ့စနစ်တဲ့နိုင်ငံတဲ့ဖက်ဒရယ်ပြည်ထောင်စုအသက်တိဆောက်ရေးမှာပါဝင်ပူးပေါင်းကြဖို့တိုက်တွန်းလိုပါတယ်ဟု KNDF ဗဟိုသတင်းနဲ့ပြန်ကြားရေးဌာနကတာဝန်ရှိသူကပြောကြားသည်ထို့သောဖက်ပြောင်းလိုသူများကိုဖက်ပြောင်းရေးစီမံရ၎င်းတို့လက်ရှိရာထူးရာခံများအတိုင်းတော်လည်ရေးအစိုးရဘက်တွင်ပြန်လည်တာဝန်ထမ်းဆောင်ရန်စီမံဆောင်ရွက်လျက်ရှိပြီးမိသားစုများအလိုက်ဖြစ်စေတရင်အလိုက်ဖြစ်စေဗပြောင်းလာသူများကိုဗပြောင်းရေးအစီအမံအတိုင်းအထူးကြိုးခံစား권များကိုစီမံဆောင်ရွက်ပေးမည်ဖြစ်ကြောင်းအာမခံချက်ပေးထားသည့်ထို့ကြောင့်ကရင်ပြည်တွင်နှစ်ရှည်လာများစွာတရင်များတွင်မိသားစုများနှင့်အတူအခြေချနေထိုင်ကြသောခြေမြန်ခြေလျင်နှင့်အမြောက်တရင်များမှစစ်ကောင်စီတပ်သားများနှင့်ဖြင့်ကရင်ပြည်သူများနှင့်အတူရပ်တည်ပြီးအာဏာရှင်အားဆန့်ကျင်ရန်နှင့်တရင်အလိုက်မိသားစုများအလိုက်ကရင်ပြည်သူဘက်သို့ဗပြောင်းကြရန်ဆက်လက်တိုက်တွန်းထားသည်ကရင်ပြည်နယ်သို့2022ခုနှစ်နှစ်လယ်နောက်ပိုင်းစစ်စီရေးများဆောင်ရွက်ရန်ရောက်ရှိလာသောတပ်မ66တပ်မ55လက်အောက်ရှိစစ်ကောင်စီတရင်များသည့်ဒေါ်လင်းရေးတပ်ဖွဲ့များ၏တံပြန်တိုက်ခိုက်မှုများကြောင့်တရင်လိုက်ထိခိုက်ကြဆုံးမှုများဖြင့်တပ်မများဖွဲ့စည်းပုံပြက်ကအင်အားထိနေလျက်ရှိကြောင်းတလီလုံးစစ်စီရေးတွင်အဆိုပါတပ်မများမှလှုပ်ရှားစစ်တောင်းများစစ်ကူစစ်တောင်းများမှထပ်မံချေမှုန်းခံရကအများပြားတည်ဆုံပြီးလက်လက်ချာအညံ့ခံသူများနဲ့ဖမ်းဆီးခံရသူများလည်းဥယျာဉ်ရာကနန်းနေပါရှိခဲ့ကြောင်းသိရသည်အဆိုပါတမ66တမ55လက်အောက်ရှိတရင်များသည်ကရင်ပြည်တွင်အစုလိုက်ပြုံလိုက်မီးရှို့တပ်ဖြတ်မှုပြည်သူအိုအိမ်စီးဆိုင်များမီးရှို့ဖျက်ဆီးမှုစသောရာဇဝတ်မှုများကိုကျူးလွန်သူများဖြစ်သည့်ဖြင့်ကရင်ဒေါ်လာရင်းတပ်ဖွဲ့များမှ၎င်းတို့အားအပြစ်ဒဏ်ချေမှုန်းရန်ရည်ရည်ပြတ်မှုဝါဒထပ်မံထားပြီးဖြစ်တော်လဲတိုက်ပွဲနယ်မြေများအတွင်လက်နက်ချအညာခံသူများကိုစစ်တုံးမှန်းဖြင့်နိုင်ငံတကာဥပဒေများနဲ့အညီကောင်းမွန်စွာဖမ်းဆီးထိန်သိမ်းထားကြောင်းအသိပေးထားသည်။ဆက်လက်ပြီးရေးမြို့နယ်လင်းဦးစစ်တပ်စစ်စီရေးဂိတ်မှစစ်သား3ဦးလိုက်ပါလာသောကားကိုစောင့်ကြိုတိုက်ခိုက်မှု3ဦးလုံးသေဆုံးပြီးလက်နက်3လက်သိမ်းဆီရရှိဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။မွန်ပြည်နယ်ရေးမြို့နယ်လင်းဦးစစ်တပ်စစ်စီရေးဂိတ်မှစစ်သား3ဦးလိုက်ပါလာသောကားကိုလမ်းတွင်အသင်းစောင့်ကြိုတိုက်ခိုက်ခဲ့ရာစစ်သား3ဦးသေဆုံးပြီးလက်နက်3လက်သိမ်းဆီရရှိခဲ့ကြောင်းရေဘလူးအဖွဲ့ကောင်းဆောင်ကပြောဆိုသည်ဇန်နဝါရီလ24ရက်နေ့နနက်9နာရီကျော်ချိန်ကားလမ်းတနေရာတွင်အသင်းဆောင်ကြွေ၍တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးလက်နက်ငယ်နှစ်လက်အပြင်လက်နက်ကြီးတစ်လက်သိမ်းပိုက်ရရှိခဲ့ကြောင်းရေဘလူးအဖွဲ့ကောင်းဆောင်ကရှင်းပြသည်စစ်စီရေးဂိတ်ရဲ့ဦးဆောင်သူဂိတ်မှူးဆိုးသူအပါအဝင်တပ်သား3ဦးကိုကျွန်တော်တို့ရေဘလူးအဖွဲ့ကစောင့်ပစ်တယ်သူတို့ပါလာတဲ့ကားကိုစောင့်ပစ်တယ်လက်နက်3လက်ရတယ်လက်နက်ကြီး89တစ်လက်ပါတယ်လက်နက်ငယ်က AK 2လက်ရတယ်ဟုရေဘလူးအဖွဲ့ကောင်းဆောင်ကပြောကြားသည်ဆက်လက်ပြီးဘီလင်းမြို့နယ်စကခရှဲဌာနချုပ်မှစစ်ကောင်စီတပ်သား3ဦးလက်နက်နဲ့အတူ KNL ထံလင်းဝင်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။မွန်ပြည်နယ်ဘီလင်းမြို့နယ်ရှိအကြမ်းဖက်စစ်ကောင်စီစကခရှဲဌာနချုပ်စခန်းမှစစ်ကောင်စီတပ်သား3ဦးလက်နက်ခဲရများနဲ့အတူအလင်းဝင်ရောက်ခဲ့ကြောင်း KNU ဒုသတ္တုခန်းကထုတ်ပြန်ထားသည်။အကြမ်းဖက်စစ်ကောင်စီစကခရှဲလက်အောက်ခံတရင်များဖြစ်သောအမှတ်410ချင်းမြန်တရင်ဝင်းတာပန်တပ်စခန်းမှတပ်သား2ဦး 4K တဲ့စခန်းမှာတပ်သား2ဦးသည် KNU ဒူးတထူခရိုင်ရှိ KNL KNDO နဲ့ပူးပေါင်းတော်လှန်ရေးတပ်ဖွဲ့များထံသို့လက်နက်အနှံကအလင်းဝင်ခဲ့ကြောင်းသိရသည်အလင်းဝင်ခဲ့သူများမှာစက်ကောင်စီခမာယာ410တရင်မှာ
အသက်32နှစ်အရွယ်တပ်သားချစ်ထွေးသည်2023ခုနှစ်အောက်တိုဘာလ23ရက်နေ့တွင်၎င်းအသက်35နှစ်အရွယ်တပ်သားစိုးနိုင်ဝင်းသည်2024ခုနှစ်ဇန်နဝါရီလ10ရက်နေ့တွင်၎င်းအသက်33နှစ်အရွယ်တပ်သားကျော်မျိုးလှိုင်သည်2023ခုနှစ်ဒီဇင်ဘာလ9ရက်နေ့တွင်၎င်းအလင်းဝင်ရောက်ခဲ့ကြောင်းသိရသည့်ထိုသို့လက်နက်ခဲယံများနှင့်အတူအလင်းဝင်ရောက်ခဲ့သည့်စစ်ကောင်စီတပ်သား3ဦးထိုက်တင်သည့်စုငွေများချင်းမြင်ပေးအပ်ခဲ့ပြီးကောင်းမွန်စွာထိန်းသိမ်းစောင့်ရှောက်ထားကအကြမ်းဖက်ဆက်အာဏာသိမ်းစစ်ကောင်စီကိုပြန်လည်တော်လှန်လိုပါကခွင့်ပြုပေးမည်ဖြစ်ကြောင်းမိသားစုရေးအတွက်လိုအပ်ပါကအလုံးလုံးကိုင်းမှုနှင့်နေစရာစီစဉ်ပေးမည်ဖြစ်ကြောင်းကန်ယူဒူတတုခိုင်ခရိုင်ဥက္ကဋ္ဌဘဒုစောစုမြင့်မှပြောဆိုသည့်အာဏာသိမ်းစစ်ကောင်စီတပ်စခခရှဲလောက်ခံခမိုင်ဟာ410တရင်းသည်ဘီလင်းမြို့နယ်လေးကီရွာအလဲတွင်တပ်ဆွဲထားကစက်ကောင်စီဝင်းတာပန်စခန်းသည်ဘီလင်းမြို့နယ်ဝင်းတာပန်ရွာဘေး၌တပ်ဆွဲထားကြောင်းသိရှိရသည်ဆက်လက်ပြီးတော်လိုင်းရေးမှစစ်ဘက်ဆိုင်ရာစစ်ကဲနေမချိုးဖောက်ကြဖို့ NUG ဆိုရာယာယီသမရတိပေးဆွဲအကြောင်းအရာကိုတင်ဆက်ပေးပါမယ်ဆဲအနာရှင်ကိုတော်လိုင်းနေတဲ့လက်နက်ကိုင်တော်လိုင်းရေးမှစစ်ဘက်ဆိုင်ရာကျင်းဝင်စစ်ကဲနေမချိုးဖောက်ကြဖို့မြို့သားညီညွတ်ရေးဆိုရာ NUG သမရလူဝါလရှိလာကအတိပေးတိုက်တွန်းပြောဆိုပါရယ်မနေ့မနေ့ပိုင်းမှာပြုလုပ်တဲ့အမျိုးသားညီညွတ်ရေးဆိုရာ3မြင်းဆောင်2024ဆိုရာဖွဲ့အစည်းအဝေးမိန်ကုန်းမှာယာယီသမရကယခုလိုထည့်သွင်းပြောဆိုသွားတာဖြစ်ပါရယ်ခုခံဒေါ်လန်ဆဲအရှိန်ဟုံမြင့်လာတာနဲ့အများကျွန်တော်တို့အနေနဲ့ပို့ပြီးအရေးကြီးလာတဲ့ကိစ္စကတော့စည်ရေးဆိုင်ရာတင်းဝင်စီကံတေပွန်စည်ရေးကိစ္စပဲဖြစ်ပါရယ်ခုခံဒေါ်လန်ဆဲရဲ့စည်ရေးအောင်ပွဲတွေဟာနေမြေတီတီမှာမတူသောအသွင်သဏ္ဍာန်အနေနဲ့အောင်ပွဲရရှိနေတာကိုအထင်ရှားတွေ့နေရပါတယ်။ခုလိုအခုကန်တော်လန်ဆဲအောင်ပွဲတွေတော်လန်ရေးကုန်သိခါမြင့်မြင့်မာမာနဲ့ပြည်သူထံကိုအနှံနဲ့တော်လန်ရေးအောင်ပွဲတွေဖြစ်ဖို့လိုအပ်ပါတယ်လို့သူကပြောဆိုပါတယ်။အခုလိုတော်လန်ရေးကာလစစ်စည်းကန့်ကျစ်ဝတ်တွေကိုအကျေပွန်လိုက်နာဖို့ကိစ္စဟာ NUG အစိုးရလောက်က PDF တွေနဲ့မကဘဲကျန်တဲ့ကောက်ွယ်ရေးဖွဲ့အစည်းတွေနဲ့လည်းသက်ဆိုင်တယ်လို့သူကဆိုပါတယ်။အဲ့ဒါဟာအမျိုးသားညီညွတ်ရေးဆိုရာရဲ့လောက်ကပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေဖြစ်တဲ့ PDF တွေနဲ့ပဲသက်ဆိုင်တာမဟုတ်ပါဘူးအမျိုးသားညီညွတ်ရေးဆိုရာရဲ့ကော်မတီဝင်ကြီးဌာနလောက်မှာတိုက်ရိုက်မှုရှိတဲ့ LDF LPDF စတဲ့ဒေသအခြေပြုပြည်သူ့ကော်မတီအဖွဲ့အစည်းတွေနဲ့လည်းသက်ဆိုင်နေပါတယ်လို့ NUG ယာယီသမရကသူ့ရဲ့မိန်ကွန်မှာထည့်သွင်းပြောဆိုပါတယ်လူဦးဒေါ်လာရေးအတွင်းအသစ်ပေါ်ထွန်းလာတဲ့လက်နက်ကိုင်အဖွဲ့အစည်းတွေထဲမှာရှေ့ကစီနီယာဒေါ်လာရေးအဖွဲ့အစည်းတွေရဲ့ကောင်းဆောင်မှုနဲ့လမ်းညွန်ပြသမှုခံယူနိုင်တဲ့အဖွဲ့အစည်းတွေရှိထားသလိုကိုနီးခွန်နဲ့လှုပ်ရှားဆောင်ရွက်နေတဲ့အဖွဲ့အစည်းတွေလည်းရှိနေတယ်လို့ဆိုပါရယ်အချို့အဖွဲ့တွေကတိုင်းသားတော်လှန်ရေးအဖွဲ့အစည်းတွေရဲ့ရှင်တွဲထိန်းချုပ်မှုကိုခံယူပေမဲ့တချို့သောအဖွဲ့အစည်းတွေကတော့နည်းမြေတစ်ဆက်တစ်ဆက်ထဲမရှိဘဲတီးခြားကင်းလွတ်နေတဲ့ဒေသတွေမှာလှုပ်ရှားနေကြတာလည်းရှိနေတယ်လို့ NUG ဆိုရာယာယီသမရကပြောပါရယ်ရေဦးတော်လှန်ရေးအတွင်းကလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေအနေနဲ့စည်ရေးဆိုင်ရာတင်ဝင်စီကန်လိုက်နာမှုများမှာအချိန်ကာလတိုးတောင်းလို့ရင်းချက်မှုအနေနဲ့အချိန်ယူနေရသေးတာတွေတွေ့ရတယ်လို့ဆိုပါတယ်။အနိုင်ရလူဆောင်တဲ့စည်ရေးတင်ဝင်တွေကိုလစ်လျူရှူတာမျိုးဟာစင်ကြင်တုံတရားမဲ့တဲ့လောက်ရတည်ဖြစ်တယ်လို့လည်းသူကအတိပေးပါတယ်။စည်ရေးမှာစည်ရေးပြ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 နဲ့ပြုမှုတုံ့ပြန်ရတာတွေရှိနေတာကိုလက်ခံနိုင်ပေမယ့်စည်ရေးတင်ဝင်နဲ့မလျော်နေတာတွေကိုကျွန်တော်တို့အမျိုးသားညီညွတ်ရေးဆိုရာအနေနဲ့ခွင့်ပြုလို့မရဘူးဆိုတာအလေးနဲ့ထားပြောကြခြင်းပါတယ်။ဒါပြင်စည်ရေးစည်းကမ်းနေနေညီလိုက်နာလုံဆောင်ကြဖို့အထူးအလေးနဲ့ထားတိုက်တွန်းချင်ပါတယ်လို့ဆိုပါတယ်။စည်ရေးစည်းကမ်းချိုးဖောက်မှုတွေကိုလည်းဥပဒေနဲ့ညီထိုက်တန်တဲ့ပြစ်မှုပြစ်ဒဏ်တွေပေးဖို့နဲ့တော်လိုင်းရဲ့အတွင်းမှာထားရှိတဲ့မူအတိုင်းအထူးချက်မှန်ဆောင်ရွက်ဖို့လိုတယ်လို့အမျိုးသားညီညွတ်ရေးဆိုရာ NUG ယာယီသမရဒူဝါလရှိလာကတတိပေးပြောဆိုပါတယ်။ဆက်လက်ပြီးမုံရွာမြို့တွင်ဒူရဲကိုအသက်ခံရပြီးနောက်အင်စည်းကားဖြင့်လိုက်လာသည့်ရဲများ PDF ကအထက်မှန်တိုက်ခိုက်ဆွဲအကြောင်းအရာကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရွာမြို့တွင်ဒူရဲဟုတူပြစ်ခတ်ခံရပြီးနောက်အင်စည်းကောင်း၂စီးဖြင့်လိုက်လာသည့်ရဲတပ်ဖွဲ့ဝင်များပြစ်ခတ်တိုက်ခတ်ခဲ့ကြောင်းမုံရွာခရိုင်အမှတ်၂၀နှင့်နတ်ဆိုးတရင်ကောင်းဆောင်ဘုန်းနတ်ဆိုးကပြောသည်ဇန်နဝါရီ27နာနေ9နာရီခန့်ကကင်းပတ်လာသည့်ရဲရှိဦးပါအယ်ဟာဖီနေရဲကူပါပရာဒိုရင်တို့ဟာဘိုတီဆလမ်းပေါ်ကျဲစင်မင်းစီဆိုင်နေတွင်အနီးကပြစ်ခတ်တိုက်ခတ်ခဲ့ကြောင်းနတ်ဆိုးတရင်မှဘုန်းနတ်ဆိုးကပြောသည်လက်ဖက်ရည်ဆိုင်တွေကိုဝင်ပြဲ့ပြီးအဲ့ဒီကားနှစီကကျွန်တော်တို့ထင်တဲ့အတိုင်းပဲတောက်လျှောက်လိုက်လာတယ်။ရဲတိုင်းရုံတွေကထွက်လာတယ်ထင်တယ်။ကားတွေကလုံးဝဆုတ်ပြတ်သက်သွားတယ်။ကားပေါ်ကနေတယောက်မှမလှုပ်နိုင်မစင်နိုင်ဘူး။တေရာကိုကအဲ့ကားပေါ်က6ယောက်လောက်တည်တယ်။ပရာဒိုဘော်ကတယောက်ပဲခုံစင်းနိုင်တယ်။ချမ်းတဲ့လေးယောက်ကကားပေါ်မှာပဲပြစ်ခံရတာဟုဘိုနတ်ဆိုကပြောသည်။စစ်ကောင်စီလက်အောက်ခံရဲများထိခိုက်ဒေဆုံးမှုနဲ့ပတ်သက်၍တေးကြားတီးပြူနိုင်ခြင်းမရှိသေးပေ။ထို့အပြင်
ကောင်းရန်ချိုးပန်းချိန်တကင်ကများထမင်ရောက်ရှိလာပြီးငါမနစ်ခန့်ပြန်လည်ပြက်ခတ်မှုဖြစ်ပေါ်ခဲ့ပြီးဆုတ်ခွာခဲ့ရကြောင်းတော်လိုင်းအင်အားစုများကဆိုသည်ကာနစီနှင့်ဆက်မှုတွေပတ်ပြတ်သွားတယ်ဟုဒေသခံတို့ကပြောသည်ပျက်စီးသွားသောကာနစီအားအချိန်နဲ့ငယ်ကြာမှလာရောက်ဆွဲယူသွားကြောင်းသိရသည်အဆိုပါစစ်စင်ရေးကိုမုံရွာခရိုင်မှတ်တဲ့တရေမုံရွာခရိုင်မှတ်နှစ်ဆက်သုံး အမဲလိုက်တိုင်ငယ်တိုင်ရင်မုံရွာခရိုင်မှတ်နှစ်ဆက်နှင့်နှစ်ဆိုးတရင်တို့ပူးပေါင်းတိုက်ခတ်ခဲ့ခြင်းဖြစ်သည်ဇန်နဝါရီ21ရက်နေ့နေ့ရှင်နာရီမိနစ်40ခန့်ကမုံရွာမြို့ဆက်မှုတဲ့အေးအေးတာလန်ရှိလက်ဖက်ရည်ဆိုင်တဆိုင်၌အရဲဝုတ်ဖြင့်ထိုင်နေသည့်အမှတ်2ရဲစခန်းမှာဒူရဲအုပ်ကျော်စင်ဦးဆိုသူပြစ်ခတ်ခံရပြီးနေရာရင်းပင်ပွဲကျင်းပြီးတိုက်ဆုံခဲ့သည်အာပိနာစ